ยาสวาพยาคงโนกูบาเรกาชาวบ้านมีเอาพิเดอนุตรอปุริตาอนุตรอปุริตาธรรมตารถิคงโนอภิเดียรอเนเจซูปิขอจาบามิพระนับบ้านมีเอาเลยเอาเวลาตัวบอกว่าอิติปิอรหันตัวบอกว่าอิติปิธรรมตาบุรุษตัวบอกว่าอิติปิวิจารชรณาปัญปานโนตัวบอกว่าอิติปิตุเกตโตตัวบอกว่าอิติปิโลกาวินดูตัวบอกว่าอิติปิพระนับบ้านมีเอาเลยเราพูดมีสิเลี้ยงท่าลูกจ่าเลยงาบ้านมีเอาไปจ่าชอบบ้าบ้าพนับบ้านมีเอาเลยเช่นเอาชอบลูกได้ยกีดีเว้ชอบบ้านมีเอาเช่นเดนูดรอปุริตาธรรมดารถิกงโนอภิเตยารโอเอาไปเนาะโตพระกวาดูดงลูดูท่าเช่นอมยาพยาดีอิติปิมินาสังการณีนายัยปยาโสกาสุมาติสุมาไถโตลูยောက်จาณะယောက်จาตริษาญาโรโกโธฑามะปะตยาฉะตะภิญสุมาเปปิญตุนตินโนมุฑะอิตุโตกุงตะกัจจังเลอนุตตรปุริตธรรมตารถิอนุตตรปุริตธรรมตารถิอุโตกุงโนจีภิญอัญชีเวมะกุงบะเวบุงไดออนเปลี่ยนไหลจ่อจาทิชาดอมุบาบีตะดีอนุตตรปุริตธรรมดารถิย้ายปะสอกะสมมาติสมมาไดเดลูယောက်จาณယောက်จาตริษันอเมยรุโหโถเลไม่ปะบุดาเลไม่ปะตะยาปะပြီးတော့ယဉ်ကျေးအောင်ဆုံးမတယ်နေရာမှာအတုမရှိတော့အတုမရှိတယ်မြတ်စွာဘုရားဟုတ်ပြီလားမှန်ပါပါဘုရားအတုမရှိတယ်မြတ်စွာဘုရားဒီတော့ဒီဂုံတော်နဲ့ပတ်သက်လို့ဝိသုရိမေတက္ကရာကဒီနေရာမှာဂုံတော်ကိုနှစ်ပါးတဏီတစ်ပါးတည်းတဏီဒီလိုခွဲပြီးတော့ယူပြတယ်မှန်ပါဗျာဝိသုရိမေတက္ကရာကပထမအနုတ္တရောဆိုတာကိုဂုံတော်တစ်ပါးအနေနဲ့ယူလိုက်တယ်နောက်ဒီဘက်ကပုရိသဓမ္မသာရတိဆိုတဲ့အပိုက်ကိုဂုံတော်တစ်ပါးအနေနဲ့ယူလိုက်တယ်အဲ့ဒါလို့ဆိုရင်မြတ်စွာဘုရားရဲ့ဂုံတော်က9ပါးမဟုတ်ဘူး10ပါးမြတ်စွာဘုရားဂုံတော်ဘယ်နှပါလဲ10ပါးဝိသုရိမေတက္ကရာဖွင့်တာပထမနေ့တိုင်းယူမယ်ဆိုရင်မြတ်စွာဘုရားရဲ့ဂုဏ်တော်သည်10ပါးရှိတယ်ဟုတ်လားဒါကဝိသုရိမေတက္ကရာမှာပဲဒုတိယနေ့ကျတော့ပေါင်းပြီးတော့ယူပြတယ်ဒီလိုလဲယူလို့ရတယ်ဒီလိုလဲယူလို့ရတယ်ဆိုတဲ့အဓိပ္ပာယ်ကိုတက္ကရာဆရာကြီးကဖွင့်ပြတာပထမနေ့နဲ့ဆိုရင်အနုတ္တရောကဂုဏ်တော်တစ်ပါးပုရိသဓမ္မသာရတိကဂုံတော်တစ်ပါးအနုတ္တရောကိုဂုံတော်တစ်ပါးအနေနဲ့ယူလိုက်တော့ဘယ်လိုယူသလဲအနုတ္တရောဆိုတာဟောဒီသုံးလောကမှာမြတ်စွာဘုရားနဲ့သီလသမာဓိပညာပါတဲ့ပုဂ္ဂိုလ်အတာထတူတဲ့ပုဂ္ဂိုလ်တော်မှမရှိဘူးလောကသုံးပါးမှာမြတ်စွာဘုရားသီတာလျင်သီလဂုဏ်၊တမာတိဂုဏ်၊ပညာဂုဏ်တို့ဖြင့်အသာဆုံးအမျက်ဆုံးဖြစ်တယ်။ဒါကြောင့်မြတ်စွာဘုရားသည်အနုတ္တရမိတော်မူတယ်။မှန်ပါပါဗျာ။နောက်ပုရိသဓမ္မသာရတိပုရိသဓမ္မယိုင်းပြစွာကဆုံးမတဲ့ဆုံးမတိုက်တဲ့တတ္တဝါတွေကိုဆုံးမတဲ့အဲဆုံးမတဲ့ဆုံးမတဲ့ဆုံးမထိုက်တဲ့တတ္တဝါတွေကိုသာရတိဒုလဲမပြဒါလဲမပြတရားပြပြီးတော့ယဉ်ကျေးအောင်ဆုံးမတော်မူတယ်ဟုတ်လားမှန်ပါပါဗျာယဉ်ပြစောကဆုံးမတဲ့ဆုံးမထိုက်တဲ့
ลูกยาวจันนายยาวจ้าตรีสามยาดูกูดูดามาพี่อาเวนเนตยาพี่อาบีโรยินจีองสมมาโรมูเรอด้วยปุริตาธรรมะดารถีธรรมะสุเรเนียมาดินียมาเตยาธรรมะยิ่งเดือดดาวชัยเนี่ยธรรมะลูกเยียดารุ่นเนี่ยธรรมะลูกเยียธรรมะสุสมมาหรอละเออสมมาအယမလို့ဒီနေရာမှာဂုံတော်နှစ်ပါးအနေနဲ့ခွဲပြီးယူမယ်ဆိုရင်ပထမအနုတ္တရဂုံတော်ကလောကသုံးပါးမှာဘုရားသာလျင်သီလသမာဓိပညာအသာဆုံးအမျက်ဆုံးဖြစ်တဲ့ဒါကြောင့်မြတ်စွာဘုရားသည်အနုတ္တရဂုံတော်ကြီးနဲ့ပြည့်စုံတော်မူတယ်။နောက်တစ်ပိုက်ကပုရိသဓမ္မသာရတိတဲ့သုံးပါးသည်သုံးပါးထိုက်တဲ့လူယောက်ျား၊နတ်ယောက်ျား၊တိရိစ္ဆာန်အများတို့ကိုဒုဒ္ဓမပြတရားချသဖြင့်သုံးမတော်မူတတ်တဲ့အတွက်ကြောင့်ဓမ္မသာရတိပုရိသဓမ္မသာရတိဂုံတော်ကြီးနဲ့ပြည့်စုံတော်မူပါလေ။မှန်ပါပါဗျာ။ဟုတ်ပြီလား။မှန်ပါပါဗျာ။နောက်တနည်းကြတော့အနုတ္တရောပုရိသဓမ္မသာရတိဆိုပြီးတော့တခါတည်းပေါင်းယူလိုက်တယ်။ပေါင်းယူလိုက်တဲ့ခါကျတော့အတိတ်ပြရဘယ်လိုဖြစ်သွားလဲ။ရိုင်းပြစောကသုံးမသင်သုံးမထိုက်တော်လူယောက်ျားနတ်ယောက်ျားတရိษံအများတို့ကိုဒုဒ္ဓမပြတရားချသဖြင့်တရားချတဲ့ဖြင့်ယဉ်ကျေးအောင်ဆုံးမတဲ့နေရာမှာမြတ်စွာဘုရားအသာဆုံးအမျက်ဆုံးအတော်ဆုံးပုဂ္ဂိုလ်ပဲမှန်ပါပါဟုတ်ရဲ့လားမှန်ပါပါအဘုတ်ထဲပေါင်းယူလိုက်တာလေမှန်ပါပါဟိုအပေါ်ကနှစ်ပိုက်ခွဲပြီးတော့ဘုံတော်နှစ်ပါးယူတော့ကအနုတ္တရောကလောကသုံးပါးမှာမြတ်စွာဘုရားသာလျင်သီလသမာဓိပညာအသာဆုံးဖြစ်လို့မြတ်စွာဘုရားသည်အနုတ္တရဟုတ်ပြီလားမှန်ပါပါဒီဘက်ကပုရိသဓမ္မသာရတိကရင်ပြစောကသုံးမသိသုံးမထိုက်တော့လူယောက်ျားနတ်ယောက်ျားတိရိစ္ဆာန်အများတို့ကိုဒုဒ္ဓမပြတရားချသဖြင့်သုံးမတော်မူတတ်တို့ကြောင့်ပုရိသဓမ္မသာရတိဂုံတော်ကြီးမြတ်စွာဘုရားရအဲ့လိုခွဲမြူပဲနဲ့တပုတ်တည်းပေါင်းယူမယ်အနုတ္တရောပုရိသဓမ္မသာရတိအဲ့လိုပေါင်းယူလိုက်ရင်အဓိပ္ပာယ်ကဘာဖြစ်လဲသုံးမသိသုံးမထိုက်တော့လူယောက်ျားနတ်ယောက်ျားတိရိစ္ဆာန်အများတို့ကိုဒုဒ္ဓမပြတရားချသဖြင့်ဆုံးမပဲ့ပြင်တွင်တင်တော်မူတဲ့နေရာမှာတဲ့ဘယ်သူနဲ့မှမတူဘူးမြတ်စွာဘုရားကအသာဆုံးအတော်ဆုံးပဲမှန်ပါပါဒါလို့တပုတ်တည်းပေါင်းယူလိုက်ဒီလိုအိဗယ်ထွက်သွားမှန်ပါပါဟုတ်ရဲ့လားမှန်ပါပါဒီတော့လောကမှာတတ္တဝါတွေဆုံးမတဲ့နေရာမှာစင်စရာကြီးတွေရာစင်ကြီးတွေကိုတော်ရရာစင်ရင်ကြီးတွေကိုယဉ်ကျေးအောင်မီးမျိုးစုံနဲ့ရက်ပေါင်းလပေါင်းနှစ်ပေါင်းများစွာတထိုင်ထဲနဲ့ယဉ်ကျေးအောင်ဆုံးမလို့မရဘူးเนาะမရဘူးမရဘူးရက်ပေါင်းများစွာလပေါင်းများစွာနှစ်ပေါင်းများစွာမီးမျိုးစုံနဲ့တို့ဓာတ်ကျွမ်းတဲ့မီးမျိုးစုံနဲ့စင်စရာကြီးတွေရာတော်ရရာစင်ရင်ကြီးတွေကိုတခါတည်းဆုံးမရင်ကြည်အောင်ဆုံးမပြီးတော့နောက်ဆုံးနန်းတော်ထဲမှာနန်းတော်အိမ်တော်ထဲမှာစီတော်အစဉ်ဖြစ်ရင်ကြည်အောင်သူတို့တုံသင်ဆုံးမမှန်ပါပါအမြင့်ဆရာကြီးတွေကလည်းဒီလိုပဲတော်တဲ့ကရှိတဲ့မြင်းရင်ကြီးတွေကိုရက်ပေါင်းများစွာလာပေါင်းများစွာနှစ်ပေါင်းများစွာမိမိတို့တကြွနဲ့ဤပရိယေတွေနဲ့ရင်ကြည်အောင်ဆုံးမပြီးတော့အစဉ်ရင်မြင်းရင်ကြီးတွေကိုစီတော်စင်စီတော်မြင့်အဖြစ်ထီအောင်ရအောင်တို့တုံသင်ဆုံးမဟုတ်ရဲ့လားမှန်ပါပါဆုံးမအဲ့မြတ်စွာဘုရားကအဲ့ဒီဆုံးမတဲ့ပုဂ္ဂိုလ်တောင်းပေါင်းတို့တွေမြတ်စွာဘုရားတားတယ်ဟုတ်ရဲ့လားမှန်ပါပါမြတ်စွာဘုရားဘယ်လိုလဲတားတယ်တဲ့အခုနောက်နည်းရအနုတ္တရောပုရိသဓမ္မသာရတိဆိုတဲ့ဘုံတော်တွေဘာနဲ့ပေါင်းယူတဲ့အဓိပ္ပာယ်ကမြတ်စွာဘုရားတားတယ်မှန်ပါဘယ်လိုတားတယ်လဲမြတ်စွာဘုရားကတတ္တဝါတွေကိုဆုံးမတဲ့နေရာမှာဒီနေရာမှာဆုံးမတဲ့ဆုံးမထိုက်တဲ့တတ္တဝါဆိုတာကတော့တရိษံတွေရဲ့လူတွေရဲ့နတ်တွေအဲ့ဒီပုဂ္ဂိုလ်တွေကဒါဆုံးမတဲ့ဆုံးမထိုက်တဲ့တတ္တဝါတွေမရင်ကြီးသေးတဲ့တတ္တဝါတွေနော်လူယောက်ျားနတ်ယောက်ျားတရိษံအများအဲ့ဒီတတ္တဝါတွေကမရင်ကြီးသေးတဲ့တတ္တဝါတွေဒါဆုံးမမဲ့တတ္တဝါခုနစင်စရာမြင့်စရာကြီးတွေဆင်းရိုင်းမြင်းရိုင်းတွေကိုယဉ်ကျေးအောင်ဆုံးမတယ်လို့မြတ်စွာဘုရားလည်းပဲဆုံးမတဲ့ဆုံးမတတ်တဲ့လူတွေရောနတ်တွေရောဗြဟ္မာတွေရောတိရိစ္ဆာန်တွေရောဟုတ်လားမှန်ပါဗျာအဲ့ဒီလိုတတ္တဝါတွေအကုန်ဆုံးမ
ส่งมาเนี่ยมาเนี่ยสาวพี่ยากตัดท้ายเนี่ยเนี่ยยินจีอ๋องส่งมาเนี่ยเนี่ยส่งยินดีเนี่ยสาวพี่ยามาใช่คุณอาเซนเซียมีเซียจีดีตัดท้ายเนี่ยเนี่ยยินจีอ๋องส่งมาลูกไม่ยากเนี่ยสาวพี่ยาตัดท้ายเนี่ยเนี่ยกูยินจีอ๋องส่งมาลูกยาไม่ยากุลายาไอ้เราคุณอาเซนเซียมีเซียจีดีเนี่ยทุกอย่างเจ็บเลยตัดท้ายเนี่ยเนี่ยกูยินจีตัวอ๋องส่งมาลูกยาสมาร์สมาร์เนี่ยมาเลยไปอ๊อกๆตีลากงตมารีกงปิญญากงนี่ไม่ยากเลยตัดตัวเรียกูอ๊อกๆผิดเด้ตีลากงตมารีกงปิญญากงนี่กูยากไปแล้วยินจีอ๋องสมาร์อ๊อกๆตีลากตมารีปิญญากงนี่ยากไปแล้วปุ๊กกูอัฐะอัฐะตอนนี้อเลอเลผิดเด้ตีลากงตมารีกงปิญญากงนี่ยากสิไปแล้วยินจีตัวอ๋องสมาร์หน่อยอ๋อดีละตมารีปัญญากงอเลละปิดะดีละตมารีปัญญากงยัสสิปิดันตัตวะฤโกอัถะอัถะปิดะดีละตมารีปัญญากงนี้เนปี้สงพี่รอยินจีตวะอ๋องตะไถเน้เนโกยินจีตวะอ๋องสมมันหุเหล่ะมานะครับครับโซโลดีก็ตะไถเน้เนโกเวตอดาบันตีวะอ๋องเตยตะบวยเน้เนโกเวဟုတ်လားမှန်ပါဗျာတဂရကံတည်သွားအောင်အနာကံတည်သွားအောင်ဟုတ်လားယဟန္တာဖြစ်သွားအောင်တတိုင်းနဲ့ဆုံးမှာမှန်ပါညဆောဘုရားတရားတော်ကိုဟောကြားလို့ပြီးဆုံးတဲ့အခါမှာစတုရာတိတိသဟတန်ဤ7400သောတတဝါတွေသစ္စာသိမြင်ပြီးတော့နိဗ္ဗာန်ဝင်ကြတဲ့ဆိုတော့စာပေတွေမှာအများကြီးလာတယ်လေမှန်ပါဗျာဟုတ်ရဲ့လားမှန်ပါအလေးတွေရတကကြီးတွေမကြီးတွေဘုသူတတွေမြတ်စွာဘုရားဂုံတော်ကိုသိပြီးတော့ကြည်ညိုဖို့သိကောင်းတာပေါ့ဗျာမှန်ပါဗျာစင်စရာမြင့်စရာကြီးတွေအဲ့ဒီလိုတထိုင်နေနေယဉ်ကျေးသွားအောင်မဆုံးမနိုင်ဘူးမှန်ပါဗျာရပောင်းများစွာလာပောင်းများစွာနှစ်ပောင်းများစွာကြာအောင်ဆုံးမမှာသူတို့စင်နေမြင့်နေရယဉ်ကျေးသွားမှန်ပါဗျာယဉ်ကျေးသွားပြန်တော့လေအပြီးတိုင်ယဉ်ကျေးသွားသည်လို့မဆူနိုင်ဘူးတဲ့တခါတခါအဲ့ဒီစင်ရင်မြင်းရင်တွေတည်ပင်လျင်စိတ်ဖောက်ပြီးတော့ပြန်ရိုင်းလာတာတွေရှိသေးတယ်မှန်ပါဗျာဟုတ်ကဲ့လားမှန်ပါဗျာမြတ်စွာဘုရားဆုံးမပြီးတဲ့တတ္တဝါများကြတော့ပြန်စိတ်ဖောက်ပြီးတော့ပြန်ရိုင်းလာတယ်ဆိုတာမရှိဘူးမှန်ပါဗျာဥပမာဆိုကြပါသို့ယဟန္တာဖြစ်ပြီးတဲ့အရှင်မြတ်တစ်ပါးဟာပြန်ပြီးတော့စိတ်ဖောက်ပြီးတော့ရိုင်းလာတယ်ဆိုတာများထုံးစံရှိသလားမရှိဘူးဗျာမရှိဘူးဗျာအဲ့ဒါယဉ်ကျေးသွားတော့အပြည့်တိုင်ယဉ်ကျေးသွားတော့မှန်ပါဗျာဒါကြောင့်မြတ်စွာဘုရားကဒါလည်းပဲနောက်တနည်းအားဖြင့်လည်းပဲဟိုစင်စရာမြင့်စရာတွေကဆုံးမတဲ့နေရာမှာဘာတွေပြပြီးဆုံးမလဲဒုတ်တွေဓာတွေလေးတွေမြားတွေဒါတွေပြပြီးဆုံးမမြတ်စွာဘုရားကဒုတ်လည်းမကိုင်းဓာလည်းမကိုင်းလေးလည်းမကိုင်းမြားလည်းမကိုင်းဘုရားဘာကိုင်းတယ်လဲတရားဓမ္မကိုင်းပြီးတော့ယဉ်ကျေးအောင်ဆုံးမပြလိုက်တာဟုတ်လားမှန်ပါဗျာအကျန်းဤနဲ့ဆုံးမမရမဲ့တတ္တဝါကိုအကျန်းဤနဲ့ယဉ်ကျေးအောင်ဆုံးမပေးလိုက်တယ်အနုဤနဲ့ယဉ်ကျေးအောင်အနုဤနဲ့ဆုံးမမရမဲ့တတ္တဝါကိုအနုဤနဲ့ပဲယဉ်ကျေးအောင်ဆုံးမပေးလိုက်အကျန်းအနုနှစ်ပါးရောပြန်ပြီးတော့ဆုံးမမရမဲ့တတ္တဝါကိုအကျန်းအနုနှစ်ပါးရောပြန်ပြီးတော့ဆုံးမပေးလိုက်ပါလေတဲ့အဲဒီလိုဆုံးမပေးလိုက်တဲ့အတွက်ကြောင့်ယဉ်ကျေးသွားပါသည်မှန်ပါဗျာဒါကြောင့်မို့လို့ဆုံးမတဲ့နေရာမှာဘယ်ပုဂ္ဂိုလ်နဲ့မှမတူအောင်ထူးမြတ်တဲ့ပုဂ္ဂိုလ်မြတ်ဖြစ်တော်မူသောကြောင့်နုတ္တရောပုရိသဓမ္မသာရတိဂုံတော်ကြီးနဲ့အန်ရှိ၍မဂုံဘဝဘုံတိုင်အောင်ပြန့်လှိုင်ကြကြထင်ရှားတော်မူပါပေသည်မှန်ပါဗျာသောဘဂဝါတို့သုံးလို့တို့ထရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနာယိုင်းပြစောကသုံးမသင်သုံးမထိုင်သောလူယောက်ျားနတ်ယောက်ျားတိရိစ္ဆာန်များတို့ကိုဒုဒ္ဓမပြတရားချသဖြင့်သုံးမပဲ့ပြင်သွန်သင်တော်မူတတ်ဤသို့သောဂုဏ်တကကြောင့်လေအနုတ္တရောပုရိသဓမ္မသာရတိနုတ္တရောပုရိသဓမ္မသာရတိဟူသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဘဝဘုံတိုင်အောင်ပြန့်လှိုင်ကြကြထင်ရှားတော်မူပါပြီတည်းသည်
ิมัตตมะมัสสาพะยาจีญูเสียก้องละบาบิเออาจารย์จีดิเลอาจารย์นี้เนี่ยส่งมาลุเออนุตมะดิเลอนุตยาเนี่ยส่งมาลุอเลลัตตมะดิเลอเลลัตตยาดิเนี่ยส่งมาลุตัตตวะฤชิชั่วดอมูไลทาဟုတ်ရဲ့လားเออาลาวกบลูจีส่งมาดาเนี่ยจีซ้ําบ่าวหึอาลาวกบลูจันจีอิมตันดอดาถันปี้เนี่ยบลูจันจีဟိုးအောင်ရင်10ပါးမှာမာရန်ရခံကဇံစောရံစိတ်သမာနိစ္စသစ္စကံနာကံပြမ္မာစီနောဇယံသောမိဒိတုဇယမင်္ဂလံယခံငါဘိမံဖန်ယဝေဝေနိစ္စနေယမလာရေလို့ဒုဗယပရမေဘဂဝါဤခြေနှဖျားဆက်ပန်းလို့ကိုဖြင့်ဟိုသမုဒ္ဒရာရေသလားတဖကံစီတို့သွေမကွားတွေ့ရန်၍ပြင်းမိဟုသံတိတေမနောကံဖြင့်ဒေါသမံပြင်းအာလဝကဆိုတဲ့ဘလူမင်းကြီးကိုဇီနောဇယံဟိုဘဝအတဏ္ဏဖမံအလီလီကမိခဲ့ရပါတဲ့ခန္တိခန္တီပါရမီတိဟူသောတရားဓမ္မဖြင့်ဖုရားကနိုင်ပြီဖုရားကနိုင်ပြီဩဖုရားကပင်အောင်မြင်တော်မူခဲ့ပါပြီတည်းအာလဝီပြည်ကြီးနဲ့မနီးမဝေးမှာပင်ညောင်မင်းကြီးတပည့်အဲ့ဒီပင်ညောင်မင်းကြီးမှာဘုဒ္ဓဝန္တမင်းကြီးကအာလဝကဘလူကြီးကိုအပိုင်စားပေးထားတယ်အဲ့ဒီညောင်မင်းကြီးမှာမင်းနေတော့အဲ့ဒီညောင်မင်းအောက်နေမွန်းတဲ့အချိန်ခါမှာဒီညောင်မင်းအရစ်ကညောင်မင်းအောက်တဲ့တယ်မှာမကြဘူးလားကြားပါပါဘုရားအဲ့ဒီကြားတဲ့အဝအဝိုင်းတွေဝင်းလာတဲ့ပုဂ္ဂိုလ်မှန်သမျှမင်းစားတော့ဘုဒ္ဓဝန္တမင်းကြီးကအာလဝကဘလူကြီးကိုနေရာပေးထားတယ်ပိုင်စားပေးထားတယ်တနေ့တနေ့ကြတော့သူဇလန်းတော့ရှေ့ကြီးပေါ်နည်းနည်းလေးလူရင်းလေးမိအောင်ပြောမချုံပြီးတော့တနေ့တနေ့ကျတော့အာလဝီမင်းကြီးကတောကစားထွက်တယ်တမင်လိုက်တယ်ပေါ့ဘုမချွေရန်ပြိတ္တတေနဲ့အာလဝီမင်းကြီးတော်ရဲပါလိုက်ပါလေတမင်လိုက်ပါဗျာတမင်လိုက်မယ်တဲ့တမင်မလိုက်ခင်မှာအာလဝီမင်းကြီးကသူကဂတိကဝပြုတ်တယ်တော်ရဲရောက်တဲ့အခါကျတမင်တွေ့ဝိုင်းရဝိုင်းလို့ရှိရင်ကိုတာငန်းကတမင်ထွက်သွားရင်အဲကိုသာလင်တာဝန်ပဲဖြစ်ကိုတာဝန်ပဲဖြစ်တယ်အဲ့ဒီတမင်ကိုရအောင်လိုက်ရဟုတ်တယ်မဟုတ်လားမှန်ပါဗျာကိုတာငန်းကတမင်ထွက်သွားရင်ဒီတမင်မိအောင်ကိုကိုတိုင်းမှန်ပါဗျာလိုက်ရမယ်ကိုတာဝန်ဖြစ်တယ်ကိုလိုက်ရမယ်မှန်ပါဗျာအဲ့ဒီလိုဂတိကဝထားပြီးတော့တော်တယ်တမင်လိုက်တဲ့အခါကျတော့တမင်ငကောင်တွေးတော့ဝိုင်းဟာဝိုင်းဟာနဲ့ဝိုင်းဝိုင်းလဲဝိုင်းရောတမင်းကကြောက်အားလာနဲ့ထွက်ပြေးဘယ်တာငန်းကထွက်ပြေးတယ်လဲမေးတော့မင်းကြီးရဲ့တာငန်းကထွက်ပြေးတယ်ဗျာတမင်းဟာဘယ်တာငန်းကထွက်ပြေးလဲရွှေတမင်းဘယ်ကထွက်အဲ့ဒီကလာတာအဲ့ဒီကလာတာရွှေတမင်းဘယ်ကထွက်မင်းကြီးတာကတမင်းလဲထွက်လဲသွားဖို့မင်းကြီးကလည်းပဲအနိုင်မခံအရှုံးမပေးနဲ့တခါတည်းလေးထမ်းပြီးတော့တလဲကျန်းလိုက်တာလိုက်တော့တမင်ဆိုတာသုံးယူဇနာလောက်ကိုတဟုံလို့ပြေးနိုင်တယ်သုံးယူဇနာရောက်ကြော်လို့တော့သူမပြေးနိုင်ဘူးအဲ့ဒီမှာအမောဆိုင်ထားပြီးတော့ဘုရင်ကြီးကလည်းအာကောင်းပေါင်းတာနဲ့ဘုရင်ကြီးဆိုတော့တခါတည်းလေးထမ်းတလဲကျန်းလိုက်သုံးယူဇနာလောက်ရောက်တော့တမင်မပြေးနိုင်တော့မော့ပြီးတော့ရေစက်မှာရေစင်းတော့အဲ့ဒီမှာမြားနဲ့ပြစ်ပေါက်ပြီးတဲ့ကာလသမင်ကိုခါရပိုင်းဖြတ်ပြီးတော့ဟိုဘက်တစ်ပိုင်းဒီဘက်တစ်ပိုင်းတခါတည်းတစ်ကိုင်းတစ်ခုတဘောလုံးပြီးတော့ထမ်းပြီးတော့ပြန်လာဒီသမင်သားလေးပဲရှင်မင်းပဲဒီသမင်သားဘာလို့ဖို့လဲဘာကြောင့်အပင်မန်းကြီးဆိုတာဒီရှင်မင်းကြီးသမင်ထမ်းပြီးတော့ပြန်လာရတယ်လဲမေတော့သမင်မပါလာလို့ရှိရင်ကြံခဲ့တဲ့မူမချွေရန်ပြိတ္တတည်းကဟိုးတို့ရှင်မင်းကြီးလကားပါကွာသမင်တော်မိအောင်မလိုက်နိုင်ဘူးဆိုတာဒီလိုကဲ့ရည်မဲ့စကားလေးသူကကြောက်တာမှန်ပါပါဗျာအဲကြောင့်မလို့ပင်မကြီးစွာတပိုင်းစီဖြတ်ပြီးတော့ဟိုဘက်ဒီဘက်တခါတည်းတစ်ကိုင်းတစ်ခုတဘိုးလုတ်ပြီးတော့သမင်နှစ်ပိုင်းထမ်းလာအာလဝီပြည့်ရဲ့မနီးမဝေးညောင်မင်းကြီးတပင်ခုနအာလဝကဘလူကြီးစံမြန်းတဲ့ညောင်မင်းကြီးပေါ့
ไอ้ที่ยองมินจีเนี่ยยอกก็ม้อดาปานาเนี่ยยองมินจีออกยอกยองมินจีออกဝင်ได้ပြီးတော့ခိတ္တကနာအနာနေနိုင်อยู่ပါအောင်မယ်ဆိုပြီးဝင်လဲဝင်လိုက်ကောတခါတည်းမှာပဲဘလူးကြီးကသဲဆိုဆင်းလာတော့တာအသေးဆိုတော့ဇာတဲ့မပါဘူးကျုပ်တယုတ်လုတ်ပြောဝဲနေလို့နေမှာပေါ့เนาะဘလူးကြီးဆင်းလာပြီးတော့ဘလူးကြီးလည်းဆင်းလာတော့တခါတည်းဘုရင်ကြီးလန့်သွားဟာအသိမင်းကြီးနေမင်းကြီးကျွန်ုပ်စားရဟာမစားပါနဲ့ကျွန်ုပ်ကိုကျွန်ုပ်မစားပါနဲ့ဟောဒီမှာသမင်ပါပါတယ်သမင်စားပါဟာမဟုတ်ဘူးလေကျွန်ုပ်ရဲ့ညောင်မင်းအောက်ရောက်လာရင်သမင်ဒီလဲကျွန်ုပ်ပစ္စည်းအသင်မင်းကြီးဒီလဲကျွန်ုပ်ပစ္စည်းပဲကျွန်ုပ်ပိုင်တယ်တဲ့အသင်မင်းကြီးကိုလဲစားရပါမယ်ဟောဒီသမင်ကိုလဲစားရပါမယ်အိုးမစားပါနဲ့အသင်ဘလူမင်းရဲ့ကျွန်ုပ်ကိုမစားပါနဲ့ကျွန်ုပ်ဒီတာမန်ပုဂ္ဂိုလ်တယောက်မဟုတ်ပါတိုင်းပြည်အုပ်ချုပ်မင်းလုပ်တယ်ရှင်ဘုရင်တပါးဖြစ်ပါပေတယ်ကျွန်ုပ်ကိုစားရင်ကျွန်ုပ်တယောက်ကစားရမှာပေါ့ကျွန်ုပ်ကိုလှုပ်လိုက်လို့ရှိရင်အသင်ဘလူးမင်းထံနေတိုင်းနေတိုင်းထမင်းချက်ပြီးသားတအိုးနဲ့လူတယောက်ကိုနေတိုင်းနေတိုင်းလှုပ်ပြီးတော့အသင်ဘလူးမင်းကိုဆက်ပါမယ်လူမလို့အသင်ဘလူးမင်းထမင်းတအိုးနဲ့လူတယောက်နေတိုင်းစားရစားပါအာဘယ်ဖြစ်မလဲဘယ်ဖြစ်မလဲအဲ့ဒီမင်းကြီးကဟိုကြတော့မင်းစီစိန်ကြီးနဲ့တွေ့တော့မေ့ပြီးတော့ကျွန်ုပ်မပုတ်ရင်ကျွန်ုပ်ငတ်တော့မှာပေါ့လက်ရှိကတော့လက်မဲ့အဖြစ်မခံနိုင်ဘူးအသိမင်းကြီးစားရမဟုတ်ပါဘူးသင်ဘလူးမင်းရဲ့ကျွန်ုပ်သေးချာပေါက်ကိုပို့ရအဒီလိုဆိုလို့ရှိရင်မင်းမာသစ္စာလူမာဂတိဂတိတိပတိသစ္စာရှိပါသေးအဲ့ဒါလို့ဂတိမတိသစ္စာမရှိရင်ကျွန်ုပ်ကဘယ်လိုလုပ်ရအောင်ဂတိမတိသစ္စာမရှိလို့ရှိရင်အသင်ဘလူးမင်းကျွန်ုပ်ရဲ့နန်းတော်ရဲ့လာရောက်ပြီးတော့ကျွန်ုပ်ကိုစားနိုင်ပါလေဘလူးဆိုတာကစားခြင်းနဲ့စားလို့မရဘူးစားခွင့်ရထားမှစားခွင့်ပေးထားမှစားလို့ရအခုဒီညောင်မင်းကြီးမှာဝင်လာတဲ့ပုဂ္ဂိုလ်စားတယ်ဆိုတာတော့ဒီအပိုင်ပေးထားတဲ့နေရာအတွင်းကိုဝင်မှစားလို့ရနော်ညောင်မင်းနေမွန်းတဲ့တဲ့အခါဒီတဲ့ညောင်မင်းအောက်တဲ့တဲ့မှာညောင်မင်းအရေးမကြဘူးလားမကြပါဘူးခင်ဗျာအဲ့ဒီကြတဲ့အဝန်အဝိုင်းအတွင်းကိုဝင်လာမှစားအဲ့ဒီအပြင်ဘက်မှာနေရင်ဘလူးစားလို့မရပါဘူးခင်ဗျာမရဘူးဒါကြောင့်မလို့တချို့ထီးဆောင်ခိုင်းရင်ဘလူးစားမခံရဘူးလို့ပြောတာဟုတ်လားအရေးမရှိဘူးပေါ့အဲ့ဒီလိုတကအီးဒီတကမာအီးဒီဒီတော့ဘုရင်ကြီးကလည်းပဲသစ္စာရှိပါတယ်အကယ်၍ကျွန်ုပ်သစ္စာပြက်ပွက်လို့ရှိရင်ဒီဘလူးမင်းကျွန်ုပ်နန်းတော်လေးလာရောက်ပြီးတော့စားနိုင်ပါတယ်ဆိုတော့ခိုင်းတယ်လို့ဆိုရင်အသင်မင်းကြီးချမ်းသာပေးလိုက်မယ်သွားပြီးတော့သွားလဲသွားရောဟိုကငွေကြီးမယားသင်္နာပတိတရားဘုရင်ကြီးစီကြိုကြတယ်သင်မင်းကြီးတဲ့ဘာကြောင့်များဒီသမင်ပင်မကြီးသွားထမ်းပြီးတော့လာရလဲကျွန်ုပ်တို့အသင်မင်းကြီးကိုအပြစ်မတင်ပါဘူးပါဦးနဲ့ပြန်ပြီးတော့ကြိုးဆိုကြဒီလိုနဲ့ပဲသူတို့မပြောဘဲနဲ့အသားလေးနန်းတော်လေးတိုင်းပြည်ထဲဝင်သွားပြီးတော့ဟိုထဲရောက်တော့ဒီမှာဂတိခံခဲ့တာအဓိကံခဲ့တဲ့ဇကားကိုဒီလူပုံများထဲမှာမပြောဘဲနဲ့စိတ်ငြိမ်တဲ့အချိန်ကြတော့မှခုနမြို့ဝန်တယောက်ကိုခေါ်ပြီးတော့အကျိုးအကြောင်းပြောပြတယ်။ဒီလိုဒီလိုပဲငါတော့ဂတိပေးခဲ့တယ်။တနေ့တယောက်လှုပ်ပေးရမယ်။ဒီတော့မြို့ဝန်ကမေးတယ်အသိမင်းကြီးရက်ပိုင်းခြားလပိုင်းခြားနှစ်ပိုင်းခြားရောအသိမင်းကြီးတတ်မှတ်ခဲ့သလား။အေးအဲ့ဒါငါမေးလာတယ်ကွာ။ဟင်ဟာအဲ့လိုဆိုရင်သင်မင်းကြီးခက်ပြီတဲ့မြို့ရွာနေဘုံမှာရှိသမျှလူတွေကဒီဘလူအကုန်စားတော့မှာပဲအေးရှိပါသေးတော့လေအသင်မင်းကြီးမင်းစည်းစိမ်တန်းချမ်းချမ်းသာသာခံစားပါတော့ကျွန်တော်ကြည့်ပြီးတော့ပြေလည်အောင်စီစဉ်မှမယ်ဆိုပြီးတော့မြို့ဝန်ကအဲ့တော့ဘာလုပ်လဲဆိုတော့မြို့ဝန်ကထောင်အဝကိုသွားပြီးတော့သေမိတ်ကျော်မိတ်ကြနေတဲ့ထောင်သားတွေကိုအသက်ရှင်လူကအပြင်ထွက်ခဲ့ကြတော့ကြလို့ခေါ်တဲ့အခါကျတော့ဟိုမှာအသက်ရှင်လို့တဲ့ပုံကိုယ်ကြီးသိမိတ်ကြနေတဲ့ပုံကိုယ်ကြီးအတင်းပြေးထွက်တဲ့ပြေးထွက်တဲ့တည်းကအဲ့ဒီတည်းတယောက်အိမ်ခေါ်သွားပြီးတော့တခါတည်းရေမိုးချိုးသမင်းမှာတခါတည်းပြေးဆုံးအောင်သူ့ကျွေးပြီးတော့ဟောဒီချက်ထားတဲ့သမင်းအိုးနဲ့တင်သွားပြီးတော့ဟိုဘလူးကြီးဘိမ့်မှန်သွားပို့ဆိုတော့ဟိုမှာစားပလိုက်အဲ့ဒီပုံကိုယ်လိုက်ပို့တဲ့ပုံကိုယ်ကြီးကဘလူးစားတာမင်းနဲ့ဘလူးရဲ့တကောအဋ္ဌိပတ်ကြောင့်အဲ့ဒီအောက်ရောက်သွားတဲ့ဘလူးစားခံရမယ့်ပုဂ္ဂိုလ်ကဘလူးရဲ့တကောအဋ္ဌိပတ်ကြောင့်တခါတည်းဆံမင်မစခြေပြားတန်အောင်တကောလုံးဝတခါတည်းစီပူးထွက်ပတ်တယ်လို့ဖြစ်သွားတာလေဘလူးရဲ့တကောကအဲ့ဒီမှာတခါတည်းမှာပဲလိုက်ဘလူးကြီးကသူ့အပင်အောက်လေးရောက်တော့တခါတည်းကြောင်မစုံစားကျွတ်ကျွတ်သွားသူ့စားပလိုက်တယ်
นาวันนี้เลยเดียวนาวันนี้เลยเดียวไล่โบราณปกโบราณเลยไปพยังหาเราเบียวจ้าโอ้ชิมยี่ทำงานนี่บลูด้าช่วยเบียนนี่บีช่วยเบียนนี่บีเนี่ยเบียวจ้าอะไรลุงเนี่ยดันยิบิดาลีเลยอากงดีบ่อลีอันนี้มาเต็มไม่จบไม่จ้าเลยปกโบราณเดนี่เดียวเดนี่เดียวเนี่ยขอดูบีดอช่วยไล่ตาโกมีนั่นต้องโยโย่ทำงานนี่เลยไปทบบีดอช่วยโกมีอย่าทำนี้ได้มาทำนาเดียวมันไม่ใช่หรอทำนาเดียวมันแต่โคเล่ไม่ใช่หรอเดียร์เล่ไม่ใช่หรอเขาหนูเขาหน้าเวอร์อะไรสู้หรอไม่สู้เฮ้ยนักโคเล่ไม่ใช่หรอมาโคเย่หรอบรรลุได้เพียงมาเจ้าดังแต่ทำนี้เห็นเล่นพูดถ้าอะไรที่เราบรรลุลูกจามเนี่ยตัวสิ้นวัยทันยาเรื่องนี้อันนี้มาตรการเนี่ยน่าสมญไอ้เจ้าอกงดีเบียร์ไม่ยาหรอเนี่ยน่าต้องยี่สิบวันที่เนี่ยกาจารอเมื่อยี่มายาเต็นอภิริยาเป็นยี่หุ่นเต็มยานะรู้จวยยังก้าวมาเลยสุดาเต็มยี่เด็ดเต็มบีเด็ดมาอาเต้จีนี่เลยพูดยี่พายี่เด็ดจวยยังก้าวมาเมื่อเด็ดบาบิโลเลยสุดาตุลวันเนกัวหัวที่บอกที่ว่ายองนี่บาบีเด็ดนับวิโรเต็มบีเด็ดมาไม่ยากที่จะสีบ้าอุซาเลยยาวมาเชียพูนัยยาบิดาสีบ้าเลยตัวบ้าอุมาจูซานัยนอตัวว่าลูกบุรีพี่นี่บินในงานอุบามะในงานอุบานาอุพิสวันนัยเนี่ยสวัยตัดที่ตัวมามิชิโรบูเลยตัวด้วยแล้วก็อับูเป็นสิ่งเบิดหาราเลยกงเนี่ยเดี๋ยวเราตัวช่วยก็มาเลยเดี๋ยวไปยิ้วเต็มยาจ่าเลยแต่ก็ยี่เดือนมาอีเดือนที่เดียวปีแต่ช่วยมาส่วนนกงนกเห็นนกมาตัวที่เดียวมันเงี้ยเนี่ยดูอันนี้มันบ่าวจีจีเดียวจริงๆนะอ๋อพ่อว่าวจีเดียวช่วยมาเลยพี่ชาวเดียวคนเสรีช่วยมาเลยทีนี้พี่ยี่ยี่อาเซนซาร์เลยโหดเนี่ยจะกูเซนซาร์เลยมันพี่เดียวกูกว่าด่าเลยตลอดจ้าจ้าลูกศิษย์อ่ะที่พี่ที่ศิษย์พี่ยี่อาดูพ่อกูบูดาช่วยพี่เดียวดูพ่อบูดาช่วยพี่เดียวโดไม่บลูด้าจีบีเดโดไม่บลูด้าจีบีเดสบุรอวันบีโรจ้วยๆเนี่ยสู้ละเลยไม่ได้เอร่ามังกรไม่บูดีจำเป็นไรเปล่าน้องเราข้าเจ้าบัลลูอาตายบีเรมาโน้ตสู้กะลีลีดียังกุมไปกะลีลีดีน้องเราข้าเต็มใจเอริกลีลีดีจุ้ยอินติดตัวบาดเฮ่ดีบาบิโลเรียสุรดิกลีลีดีอะพรีมันเลยมดีเดวอเมมันเลยอเภคเขยามาเลยอเมคเขยามาเลยบามาไม่ทีเดือดเลยนะจ๊ะบอกเลยไอ้ยิงเงินไปกันเลยดิช่วยด่าก็มาเลยแม่ที่ไม่หนีดูเต็มยาดอกพี่ยี่ไอ้ระจ๊ะดอกเล็กขันไอ้ตัวส่วนยังก็มาบีเดือดเต็มดอกจีบดอกซีซินยาบาร์ดอกสบีดอกแต่ขาเรามาเป้ยิงเงินไปกันเลยดิตอนนี้ที่อยากให้บีเรียนดิลูยูบีดอกแต่ขาเรามาตัวช่วยไอ้บีเรามาชี้เด็ดขาดเรามาไปมีกินดีอ่ะเด็ดขาดกะลิงไอ้ชี้เด็ดมีกินดีอ่ะแต่บีเรามันนี่ในหูแต่ส่วนบีบยาดีทั่วไปจ้ะโกงซองมีดมีดเลยเว้ยแต่บีเรามทั่วไปจ้ะแล้วเอ็ดีจังมาจังงี้เด็ดพระมาดอาจารย์ตะกุชิดีเลยอาจารย์ตะกุดีจังนะจังมาจังงี้ใช่ไหมตะจังจังนี่แกบาจังงี้เลยทุกบ้านารวดได้เดียร์บ้านารีกูล้านตรงล้านกว่าล้านลีบารีมาช็อกปีรอชาท่ามาท่องน้าดิโกมีเลยโกนว่าไอ้ด่าดิชอบชาราชาราลูซี่เองเนี่ยอะไรก็ไล่ด่าเนี่ยทำไมเนี่ยตะคุบไปสุดพันปีเดียวตู้ท่องชาตลอดเด็กอายุแต่งปียิ่งช้ำไหมเนาะตะคุบเรื่องมีอาชีพมาหมดอ่ะแล้วสุดท้ายเราตัวพี่เนี่ยตีด่าเนี่ยไอ้ด่าเลยรู้มามาดูหรอไอ้มาดูเรามาคุณอาจารย์ว่าผู้อีเดียบว่าอีเดียจุ้ยไหมอาดามพี่เดียบน้าส่งกะลิลิลิจุ้ยไหมเอาละเลเลเดจุยเดดีจังกงเนสุบิโรกะเลเดคอกอบิโรเดกาเดจุยโรกะเลเดอะละโกมีเบียฮะจุยลางเกดาละนิบ้องวะบะลอกจาบะเลเม12นิจาเกบีเดบะลุดาจุยปิโรนิลางเกดาบะลอกเลตไทบีเดมาชีเดกะเลงเกดีเลกงมีเดดีนี่รอบะลุมาชาโลมะยะรอกูอะเทมินีเดกะเลงเกกะเลออดิไทบีเดมาโซยันอาเทมินีเยตาโรเลหัตถลวกะอมียะเรตาเลโกฉันทะฉันเนี่ยกะลิเตียวมาไม่ชิบูอาเทมินีเยตาเลเวช่วยอ่ะไปรอเมเอดิโลโซโลชิเยเนาะโกอะเตเทดอบะตุมาโกไม่ชินได้อูแกช่วยสิโซยไม่ฉะ
အဲ့လိုမင်းရတော့တခါတည်းဟိုမှာဘိဗျာကြီးကသားတော်လေးကိုတခါတည်းမှာပဲနှုတ်တိုက်နေတဲ့အချိန်ကအတင်းဆွဲပြီးတော့လှုပ်လာတယ်မူကြီးမရဒေနာပရိတွေကလှုပ်လာပြီးတော့တခါတည်းသားကျွေးမယ်လှုပ်တာထိုအချိန်ကမှဘုရားရှင်ကိုရောမြတ်ကြီးကညံတော်နဲ့ကာဏကူရီတာဝိတိပြည်ရေတော်အကြောင်းကာဏကူရီကျောင်းတော်တွင်ကနေပြီးတော့ရွှေညံတော်ကွန်ရက်ဖြန့်ကျဲပြီးကြည့်လိုက်တဲ့အခါကျတော့မြတ်အာလဝကမင်းသားလေးအနာဂါမိမဲ့ညာဘုံညာရမှာကိုတစ်ချက်မြင်တော်မူတယ်။နောက်အာလဝကဘလူကြီးမြတ်စွာဘုရားသွားပြီးတော့ချွေချွတ်လိုက်ရင်သောတာပန်ဒီမာကိုတစ်ချက်မြင်တော်မူတယ်။အဲအာလဝကဘလူကြီးအကြောင်းပြုပြီးတော့မြတ်စွာဘုရားဟောတဲ့တရားကိုနားရလို့7400သောတတ္တဝါတွေသစ္စာလေးပါသိမြင်မှာကိုလည်းမြတ်စွာဘုရားမြင်တော်မူတယ်တဲ့မြင်တော်မူတဲ့အခါကျတော့မှမြတ်စွာဘုရားယူဇနာပေါင်း30လောက်ရှိတဲ့တာဝိတိပြည်ကနေပြီးတော့ခုနအာလဝီပြည်နီးမှရှိတဲ့ပင်ညောင်ပင်ကြီးအာလဝကဘလူကြီးဘိမှရှိတဲ့ပင်ညောင်ပင်ကြီးတို့မြတ်စွာဘုရားဇာယင်ခီးနဲ့မကြွဘဲနဲ့ခြေချင်းခီးဖြင့်ကြွမြန်းတော်မူခဲ့ပါမှန်ပါဗျာဒီကယူဇနာ30တယူဇနာ73မိုင်နဲ့ယောဂီတို့တွေ့ကြည့်အဲ့ဒီခီးချမ်းကြီးကိုမြတ်စွာဘုရားချေခြင်းခကြီးဖြင့်ကြွားမြန်းတော်မူရတယ်ဆိုတာတကကြီးဒီမပင်မောင်းလားပင်မောင်းပါဘုရားကိုတတ္တဝါချွတ်တန်းဝင်မှာမြင်လို့ဗျာဟမ်ချွတ်တန်းဝင်မှာမြင်လို့မြတ်စွာဘုရားပင်မောင်းကြီးစွာကြွားပြီးတော့ဆုံးမဒီတော့မှအဲ့ဒီမှာမြတ်စွာဘုရားအာလဝကဘလူကြီးရဲ့ဗိမာန်မှာတရင်သုံးတယ်ဒါတူတူပြောတာပေါ့ဗျာချုံပြောမယ်ဒီမို့ဒီဇာလန်းနဲ့ပဲတော်တော်ကုန်သွားလိမ့်မယ်ဟုတ်လားအဲ့အာလဝကဘလူကြီးရဲ့ဗိမာန်မှာတရင်သုံးတယ်ခုနကရတပဆိုတဲ့အာလဝကဘလူကြီးရဲ့တပည့်ဖြစ်တဲ့ဘလူကနေပြီးတော့အာလဝကဘလူကြီးကိုအသင်းအာလဝကဘလူအသင်းဗိမာန်နဲ့မရှင်ကြီးကောဓမရောက်နေတယ်လို့ပြောလဲပြောတခါတည်းမှာပဲခုခေတ်စကားနဲ့ပြောရရင်လက်ညှိုးလေးနဲ့ရှုရှုပေါ့ဒီပေါ်မပြောနဲ့ဒီစကားမင်္ဂလာမရှိဘူးပိဋကထဲမှာဒီလိုမျိုးမင်းစကားမင်းပါးပိဋထရေးစံအာလဝကအဲဒီဂေါဓမကငါ့ဘဝမှာနဲ့မရှိမဆိုင်ဘာလို့များလာပြီးတော့နေရတာလဲတွေးကြသေးတာပေါ့ဆိုပြီးတခါလေဒေါသဘလောက်ပြင်းထန်လဲဆိုတာတခါလေစိတ်ဆိုးမှန်ဆိုးနဲ့ကေလာသတောင်ထွကြီးပေါ်ကနေဖနှုတ်နဲ့ပေါက်လိုက်တာတခါလေမှပဲကေလာသတောင်ထွကြီးကမိတွေတဝင်းဝင်းတထိန်ထိန်တောက်လို့မိကိုတွေတခါလေထွက်ပြီးတခါလာကြောက်ချက်ကြီးတွေအလွန်လိုက်အလွန်လိုက်ကွာကြပဲ့ကြအဲ့ဒီမှာမြတ်စွာဘုရားကိုတခါလေမှပဲသူလက်နဲ့ကြီးကိုမျိုးနဲ့စစ်ခင်းတော့ကြီးစံမြတ်စွာဘုရားကသူ့ကိုတနာလို့ကဲမလို့မမလို့သွားတာအင်မတန်ဒေါသထံပြင်းတဲ့ဘလူကျန်းကြီးတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုလက်နဲ့ကြီးကိုမျိုးလေမိုးကြောင်လက်မိပြာဆွဲ့ညွန်ဘွဲ့သဲမိုင်မောင်းလက်နဲ့ကြီးကိုမျိုးအဲ့ဒီလက်နဲ့ကြီးကိုမျိုးတော့အကျယ်ဆိုရင်တော့တော်တော်များသွားလိမ့်မယ်ဒါတော့ပဲသိထားအောင်နော်အဲ့ဒီလက်နဲ့ကြီးကိုမျိုးနဲ့တခါတည်းမှပဲပြစ်ခွင်းလိုက်တာညတ်တဝက်ကုန်သွားပြီမြတ်စွာဘုရားကိုတခါတည်းလက်နဲ့ကြီးကိုမျိုးနဲ့တစ်ချက်ပြစ်တစ်ချက်ပြစ်တာသူပြစ်လိုက်တဲ့လက်နဲ့မှန်သမျှမြတ်စွာဘုရားရှေ့တော်မှာရောက်ပန်းပေါက်ပေါက်အသွင်ဖြစ်တခါတည်းပျောက်ကွယ်သွားအာလဝကဘလူကြီးကဒေါသလက်နဲ့နဲ့တိုက်ခိုက်မြတ်စွာဘုရားကဒီကမေတ္တာလက်နဲ့နဲ့ပြန်ခုခံဟုတ်ရဲ့လားဒေါသလက်နဲ့နဲ့မေတ္တာလက်နဲ့ဘယ်ကအစွမ်းထက်ဒေါသသမားကိုမေတ္တာတရားဖြင့်အနိုင်ယူရအဲ့ဒါတခြားနည်းလားဖျားနည်းလားအဂောရိနာဇိနေကောတံအတာတုံးဓာတုနာဇိနေဇိနေကရတိယံဓာနေနာသစ္စေနာလိကဝါရိနံကောတံဒေါသအမြေချောင်းချောင်းထွက်သူကိုအဂောရိနာဒေါသမထမေတ္တာပွားသဖြင့်ဇိနေဇိနေယချမ်းမြေ့ကြည့်ပြုကိုကအနိုင်ယူရ၏ဒေါသသမားကိုမေတ္တာတရားဖြင့်အနိုင်ယူရအဂောရိနာဇိနေကောတံအတာတုံးဓာတုနာဇိနေအတာတုံသူရောမဟုတ်သူယုံမာကိုတာဒုနာသူရောနှလုံးကိုကသုံးသဖြင့်ဇိနေဇိနေယချမ်းမြေ့ကြည့်ပြုအနိုင်ယူရ၏မှန်ပါဗျာဇိနေကရတိယံဓာနေနကရတိယံနှမျောဆေးနေခြင်းရှိတဲ့ပုဂ္ဂိုလ်ကိုဓာနေနပေကံစွန်ကြဲခြင်းဖြင့်ဇိနေဇိနေယချမ်းမြေ့ကြည့်ပြုအနိုင်ယူရ၏မှန်ပါဗျာအလိကဝါရီနံမမှန်စကားပြောကြလေရှိသောပုဂ္ဂိုလ်ကိုသစ္စေနမှန်သောစကားပြောကြခြင်းဖြင့်ဇိနေဇိနေယချမ်းမြေ့ကြည့်ပြုကိုကအနိုင်ယူရ၏ဒါဆန့်ကျင်မဲ့တရားတွေကိုတခါတည်းအနုနည်းနဲ့အနိုင်ယူတဲ့နည်း
อากูอาลาวก็บลูมินจีกันเนี่ยบาลเลนเนี่ยได้แต่เลมีเองดอดาเลนเนี่ยได้แต่บ่ยาโหเลนเนี่ยกูมีสุดาดอดาจังผิดละเราครับญาติสวามีก็ดีอ่ะบาลเลนเนี่ยเปลี่ยนคู่กันนี่ไม่อยากไม่อยากไอ้เลนเนี่ยที่กูมีเนี่ยเปลี่ยนคู่โนไม่อยากได้ส่งจารอมานอกซ้อมเลนเนี่ยบวยอยู่เลนเนี่ยโหลขอเเละถ้าปะซูเลนเนี่ยไอ้เลนเนี่ยที่อ่ะบลาวเปลี่ยนทันตะเลนโหลไม่ยินနော်ပင်လယ်သဘုဒ္ဓရာကြီးတွေပြစ်ချရင်တမုဟုတ်ချင်းရေတွေပုတ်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 နဲ့ဆူပြီးတော့တခါတည်းရေတွေခန်းသွားမှန်ပါပါဗျာကိုယ်ပေါ်များပြစ်ချလိုက်လို့ရှိရဲ့အဲ့ဒီချလိုက်တဲ့နေရာဟာဆက်နှစ်နှစ်တိုင်တိုင်ဘာပင်မှစိုက်စားလို့မရတော့ကဲတခါကြီးတွေတခါမကြီးတွေခင်ဗျားတို့လောကလက်နဲ့နဲ့တောင်ထက်သေးရဲ့ဟုတ်လားမှန်ပါအဲ့ဒီလက်နဲ့ကြီးနဲ့တခါတည်းမှာပဲဘွဲပြူလက်နဲ့ပစိုးလက်နဲ့ဒီကိုယုံလက်နဲ့သူယုံထားတဲ့ကိုယုံလက်နဲ့တခါတည်းမှာပဲပြစ်ခွန်းလိုက်တဲ့အခါကျတော့မိုးချုံတို့ပဲဂျုံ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 အာရှက်စီတွေလက်တလို့ဝင်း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 မိကိုတွေတောင်းဟုံးနဲ့တခါတလူလူထွက်ပြီးတကားလာအဲ့ဒီလက်နဲ့ကြီးကနောက်ဆုံးတော့ဘုရားခြေတော်ရင်မှာသွားပြီးတော့ခြေစုပ်ပစခြေတုပ်ပစိုးလေးတပွဲဖြစ်သွားတယ်မှန်ပါပါကဲအာလဝကဘလူကြီးလေမှန်ပါပါအင်မတန်ထက်မြက်တဲ့လက်နဲ့ကြီးနဲ့တိုက်ခတ်တာတောင်ရှင်ကြီးဘောရမှာတိုက်လို့မရဘူးသူဘာနဲ့များငါခုခံနေပါလိမ့်မလဲလို့ဆင်ရင်ကြီးတော့မေတ္တာလက်နဲ့အဲမေတ္တာလက်နဲ့ခုခံနေတာတဲ့ဒါကြောင့်ဒီမေတ္တာပြည့်အောင်လုပ်မှငါတိုက်ခိုက်လို့ရမှာမှန်ပါဗျာအဲ့ဒီတော့မှတခါတည်းမှပဲဆင်းလာတဲ့ပြီးတော့မြတ်စွာဘုရားကိုပု္ပ္ပာတွေမမေးဘူးလားမေးလို့မေးပါဗျာအဲ့ဒီမှာရှိပါသေးတယ်မြတ်စွာဘုရားကိုဝင်လိုက်ပါအောင်ထွက်လိုက်ပါအောင်နဲ့ဗိမာန်တွေကနေခိုင်းတာတွေရှိပါသေးတယ်အသာအသာထားဟုတ်လားအဲ့ဒီမှာပု္ပ္ပာအမျိုးမျိုးတွေမြတ်စွာဘုရားမေးပြီးတော့မြတ်စွာဘုရားကအဲ့ဒီပု္ပ္ပာအပြေတရားတွေနော်ပု္ပ္ပာအပြေတရားတွေကြာကြာနာနာဟောကြားဖြေကြားသောအပြင်ဟောကြားဆုံးမလိုက်တဲ့အခါကျတော့မှနောက်ဆုံးမှခါတဲ့မှာပဲအာလဝကဘသူကျမ်းကြီးကမန်ဆွေတွေကြာပြီးတော့သောတာပတ္ဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်လို့သောတာပန်ပုဂ္ဂိုလ်ဖြစ်သွားပါသည်အကျဉ်းကြီးကိုမြတ်စွာဘုရားဆုံးမလိုက်တာလေမှန်ပါပါဟုတ်တယ်မဟုတ်လားအဲအကျဉ်းကြီးကိုဆုံးမလိုက်တာတခါတည်းမန်ဆွေတွေကြပြီးတခါလာအာလာဝကဘလူကြီးကတခါတည်းမှာပဲအဲမြတ်စွာဘုရားရှေ့တော်မောက်မှာတရားနာသည်ရဲ့အဆုံးပု္ပ္ပာမေဖြည့်ဆုံးနေရဲ့ပု္ပ္ပာမေဖြည့်အမေရဲ့ဖြည့်အဆုံးမှာဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်ပြီးတော့သောတာပန်ပုဂ္ဂိုလ်ဖြစ်သွားပါတယ်တဲ့သောတာပန်လည်းဖြည့်ကောဟိုကတခါတည်းဟထလဝကမင်းသားလေးကိုတခါတည်းဘလူစာကျွေးဖို့ယူလာယူလာတော့မြတ်စွာဘုရားရှေ့မှာသူ့ကိုဒီကလေးလေးစားဖို့ပေးမယ်ဆိုရင်ဖြင့်သူ့ချက်ဖွဲရပဲဆိုပြီးတော့အလာဝကဘလူကြီးရလေမှန်ပါပါဗျာသောတာပန်ဒီသွားတော့သူတို့ကအသက်တအောင်မလားမှန်ပါပါဗျာမှတ်တော့ဒီတော့မှတခါတည်းဟိုကမူကြီးမယသင်္နာပရိဒေယလည်းပဲတခါတည်းအလာဝကခုနဟထလဝကမင်းသားလေးသူ့လက်ထက်ထက်ပြီးတော့တခါတည်းစားဖို့ပေးတော့တယ်မှန်ပါပါဗျာပေးလေပေးရောတခါလေဘလူကြီးကသောတာပန်ဒီနေတဲ့ဘလူကြီးဖြစ်ချင်းကြောင့်မစားပဲနဲ့အဲ့ဒီကလေးလေးကိုမြတ်စွာဘုရားအားလှူလိုက်ပါသည်တဲ့မြတ်စွာဘုရားလှူလိုက်တော့မှမြတ်စွာဘုရားကကလေးလေးကိုပွင့်ချီပြီးတကားလာအင်းဒီဃာယုကောဟောတိအယံကုမာရောအယံကုမာရောဤမင်းသားငယ်လေးသည်ဒီဃာယုကောခြေသောအသက်ရှိသည်ဟောတုဖြစ်ပါစေတည်းตุ๋วอนสะตีนบลูจีดีแลเปตุขอโกสิ่งเนพยาจำมาจินสิดีโกสิ่งเนพยาจำมาฉันตาจินสิดีบวตุဖြစ်ပါစေတည်းလို့မြတ်စွာဘုရားကအဲ့ဒီမှာမေတ္တာပြုပါတယ်မှန်ပါဘုရားဒီတော့ဆိုလိုသည်ကဘာပြောတယ်လဲဒီဘလူจันทร์ကြီးကိုမြတ်စွာဘုရားကပင်မကြီးစွာတခါတည်းမယအယဆုံးမလိုက်တာနောက်ဆုံးဘာဖြစ်သွားလဲအဲသောတာပန်တည်သွားတော့မယဉ်ကျေးဘူးလားယဉ်ကျေးသွားယဉ်ကျေးပါဘုရားရင်ကျေးသွားပါတယ်တဲ့တို့အတူပါပဲတကကြီးတွေတကမကြီးတွေတိစ္ဆကပရိပတ်ကြီးတို့လည်းပဲမြတ်စွာဘုရားဆုံးမလိုက်တာဘာဖြစ်လဲရင်ကျေးသွားပါတယ်ဟုတ်လားအဲဘကပြမကြီးတို့လည်းပဲတခါတည်းမှာပဲဟိုမြမပြမတခါတည်းမန်တက်နေတာမြတ်စွာဘုရားဟောကြားဆုံးမလိုက်တာဘာဖြစ်သွားလဲရင်ကျေးသွားတယ်အောင်ရင်းရှိပါတယ်မှာဘာပိဒတိစ္ဆကအနိစ္စကိုတော့အမြဲဟိုအနိစ္စကိုအနိစ္စလို့ဒီစကံအနိစ္စကိုတော့အမြဲအလွဲ့ကြတော့အမှန်နိဗ္ဗာန်ဆိုပြန်တော့ငရဲတဲ့ငါစကားကသာအမှန်ပဲရဲ့လို့ဇဂရေစစ်ပွားမှာတည်ဆွဲအောင်အနိုင်ရင်းလည်းစတိုင်တင်းကဝါရတထောင်နဲ့
มาณท้องเวดเมียวไม่อโซดีไอมาถิดีผิดเดกุฎาดันดาสูเรติสกาปรบัยจีโกจีโนเซยันอวิชชาหมองด้วยศีลามัตติยะเรปัญญาปารมีดีหูรอเตยธรรมเพียงพะย่ะกาไหนมีปยิตะเยพะย่ะกาไปมีโอ้พะย่ะกาเป็นออมเย็นอมูเก้บาบีตะดิยุคนี้เทศกาลปรบัยจีโดเลยเมียสวาบยาชุชุไล่ตาจั่วตัวราเป็นหรอล่ะบักบะมาจีเลยดีใจแม้บะมาอวิชชาเป่มีอยู่มิจฉาทิฏฐิอายุวาระတွင်เนี่ยตุลากาสะสาปีธรรมานี้มหุฏฐาတွင်ကိုปุษาทุกข์ญินเลยแยกอตวินเสอโซญันဖြင့်โมนบันวะลาอตวินมาตบาลิ้นနေတယ်บักบะมามินีကိုလည်းပဲจีโนเซยันလဲပြင်းมาสินทวาดလို့ထင်ရှားစွာအဖြေပေါ်မှန်နဲ့ช่วยญานတော်ဒီဟူတော်တရားဓမ္မဖြင့်ဖះကနိုင်ပြီဖះကနိုင်ပြီဩဖះကပင်အောင်မြင်တော်မူခဲ့ပါပြီတတိထို့တူပဲနန္ဒောပဏ္ဏနဂါမင်းကြီးတို့များတခါလဲမှာပဲကောင်းကင်မှာအခုလျံနေလွတ်ပြီးတော့တဘုတောက်ထွန်းနေလိုက်တာလေမှန်ပါဗျာဖះရင်ကြီးအောင်ဆုံးမလိုက်တာနန္ဒောပဏ္ဏနဂါမင်းကြီးလဲပါပြည့်သွားရင်ကြီးသွားတာပဲတဲ့ဟုတ်လားအင်းနန္ဒောပဏ္ဏနဂါမင်းကြီးလည်းအောင်ကြီးရှိပါတယ်မပါဘူးလားပါပါပါဘုရားအင်းနာဂံဆိုတော့ရှင်မောက္ကလံကိုရောကြီးဆုံးမလားပါပါဘုရားနာဂံရှင်မောက္ကလံကိုရောမြတ်ကလည်းတကုလျံမိုးနှပံမှာဝလာမိုးနှပံဝလာအတွင်းမှာသဘာလင်းနေတဲ့နဂါမင်းကြီးကလည်းအခုအလျံအမျိုးမျိုးအဖန်ပန်သူ့ဝနာရွှေတောင်းတဝိုက်မှာဖြင့်တိုက်ခိုက်ရန်ရင်းဆိုင်၍ရှင်ပြန်ရန်မှန်သောအတန်တန်ကြွားနေတဲ့နန္ဒောပဏ္ဏနဂါမင်းကြီးကိုလည်းပဲဇီနောဇယံဩဘာသရောင်လျံတော်ကိုအောင်းလန်းတော်တကွန်ဆိုက်စီဟဲ့လို့ညွန်လိုက်တဲ့တရားဓမ္မဖြင့်ဘုရားကနိုင်ပြီဘုရားကနိုင်ပြီဩဘုရားကပင်အောင်မြင်တော်မူခဲ့ပါပြီတတိအဲ့ဒီမှာပေါ့လေဒါထင်ရှားတာတွေပြောတာပေါ့မထင်ရှားတဲ့တတ္တဝါတွေချွေချွတ်တာဆုံးမတာတွေလည်းအများကြီးရှိသေးတာပေါ့နော်အေးဒါကြောင့်မို့လို့ဒကာကြီးတွေဒကာမကြီးတွေတဲ့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးတွေမြတ်စွာဘုရားသခင်ကိုရောမြတ်ကြီးဟာရိုင်းပြစောကဆုံးမတဲ့ဆုံးမထိုက်သောလူယောက်ျားနတ်ယောက်ျားတရိษံများတို့ကိုဒုဒ္ဓမပြတရားချသဖြင့်ဆုံးမပဲပြင်သွန်သင်တော်မူတတ်ဤသို့သောဂုံတကကြောင့်ရသော်ဘုရားရဲ့ဂုံတော်ကြီးဟာဖြင့်အန်ချီ၍မကုံဘဝဲဘုံတိုင်အောင်ပြန့်လှန်ကြွကြထင်ရှားတော်မူပါပေ၏။အဲ့ဒီလိုတတ္တဝါအမျိုးမျိုးအစားအစာတို့ကိုဒုရမပြတရားချပြီးဆုံးမတော်မူတတ်တဲ့ဂုံတကတ်ကြောင့်ရသော်ဘုရားအနုတ္တရောပုရိသဓမ္မသာရတိဂုံတော်ကြီးနဲ့မပြည့်စုံလားပြည့်စုံလား။အေးမြတ်စွာဘုရားရဲ့တတ္တဝါတွေဆုံးမတဲ့နေရာမှာအတုမဲ့ဖြစ်တော်မူတဲ့ဂုံတော်ကြီးကိုအာယုံပြုပြီးတော့ယောဂီတို့ကတော့တတ္တဝါတွေကိုချွေစရာချွတ်စရာမလိုပါဘူးကိုယ့်ရဲ့ကာယကံဝစီကံမနောကံဒီကံသုံးပါးကိုယောဂီတို့ကမြတ်စွာဘုရားဟောတော်မူတဲ့တရားနဲ့ယဉ်ကျေးအောင်ဆုံးမပေးရမယ်ဘုရားကတော့တတ္တဝါအားလုံးတို့ပေါ်မှာချွေချွတ်တဲ့နေရာမှာအတုမဲ့ပုဂ္ဂိုလ်ပဲယောဂီတို့ကတတ္တဝါအားလုံးချွေချွတ်เสียမလိုပါဘူးဒီစုလေယောဂီတို့ပန်လာခဲ့တာမဟုတ်တော့ကိုယ်ကာယကံကိုယ်ဝစီကံကိုယ်မနောကံလေးကိုဘုရားဟောတော်မူတဲ့တရားနဲ့ယဉ်ကျေးအောင်ဆုံးမပေးရမယ်အဲ့ဒီလိုဆိုရင်ဘုရားရောက်တဲ့မောက္ခလို့ခေါ်တဲ့နိဗ္ဗာန်ကိုရောက်ပါလိမ့်မယ်တဲ့လူရင်းကအဲ့ဒါနော်ဘုရားရဲ့နုတ္တရောပုရိသဓမ္မသာရတိဂုံတော်ကြီးကိုကြီးညိုတရာပွားများပြီးတော့ဩဘုရားကိုယ်တော်မြတ်ကြီးအဆုံးမတော်မူခဲ့တဲ့တရားဓမ္မတွေနဲ့ငါတို့ခန္ဓာမှာရှိတဲ့ကာယကံဝစီကံမနောကံတွေကိုတို့ဘုရားတဲ့ဟောကြားတော်မူတဲ့တရားတော်တွေနဲ့ယဉ်ကျေးအောင်ဆုံးမဖို့ပါလားလို့သိပြီးတော့ယောဂီတို့ကကိုမဆုံးမဘူးလားဆုံးမပါဘူးမဆုံးမဘူးလားဆုံးမမှာလား
เอามาเลยข้าจะรอบารีเนี่ยเวลูเดียรีเนี่ยสมมาเมลไม่เห็นพยาหอรมุกเดดีลาตมาดีเปญญาไอ้ที่เดียต้องมาเนี่ยสมมาอย่างมีขันธ์กูมากายกรรมวสีกรรมมโนกรรมต้องมาอยู่จริงจริงสมมาบุตรเดียบันเนบาลเลยมาเดียรีเลยดีลาตมาดีเปญญายังจะบอกว่าบารีเลยเอ้กายกันเนี่ยวสีกันกูตีลันเนี่ยสมมาบ้ากายกันยังยังนี่รากูยินจีเอาบ้านเนี่ยสมมาบีอะมั้ยเอ้มโนกันจ้ะรอตีลันเนี่ยสมมาลูกไม่เอาหูเนาะมโนกันจ้ะรอบ้านเนี่ยสมมามั้ยไม่เห็นตมาดีปัญญาเนี่ยสมมายามั้ยบ้านเนี่ยสมมายามั้ยငါကြီးတွေကမာကြီးတွေကာယကံဝစီကံအဲ့ဒီကံနှစ်ပါးကိုသီလနဲ့ဆုံးပါမှန်ပါဗျာသီလကိုလုံးလုံးသွားစောင့်သိပြီးတော့ထားမယ်ဆိုလို့ရှိရင်ကာယကံနဲ့ဝစီကံလုံးနေမှန်ပါဗျာဥပမာဆိုကြပါသို့ရဲ့လက်မောင်းမှာချင်းလေးတစ်ကောင်လာကြိုက်မှန်ပါဗျာလာကြိုက်တဲ့အခါကျတော့စိတ်ထဲကတော့ရိုက်ချင်တယ်ဒါပေမဲ့လို့အင်းငါသီလာကြီးနဲ့ပါလားဒီတတော်ဝါလေးရိုက်လို့မတော်ပါလားဆိုတော့ကာယကံမလွန်ကျူးတော့အဲ့ဒီကာယကံမလွန်ကျူးအောင်ဘယ်သူနဲ့ထိန်းတာအသီးနာနဲ့ထိန်းရတယ်သီလကိုလုံးလုံးသွားစောင့်ထိန်းသောအဖြစ်မိမိရဲ့ကာယကံနဲ့ဝစီကံကိုယဉ်ကျေးအောင်ဆုံးမရဘူးအဲ့ဒီလိုပဲအာရိဏဒါနအမှုတွေလည်းပဲဒီတိုင်းပေါ့ဗျာသီလကြီးနဲ့ဆိုရင်ခါကြီးဒေဒမကြီးတွေမကျူးလွန်ပြစ်တော့သီလကလုံအောင်ထိန်းတာဟုတ်လားမှန်ပါဗျာအဲသီလမလုံရင်တော့ဒါလွန်ကျူးတတ်မကျူးတတ်ဘူးလားကျူးလားလွန်ကျူးတတ်တယ်သီလလုံအောင်ထိန်းတာလို့ရှိရင်ကာယကံလည်းလုံတယ်မရှိကံလည်းလုံတယ်တဲ့ဟုတ်လားဝစီကံလည်းဒီလိုပဲဒကာကြီးတွေဒကာမကြီးတွေပြောမယ်ဆုံးမယ်ကြံလို့ရှိရင်ငါတီလာကြီးနဲ့ပါလာဟုတ်လားမှန်ပါပါဘုရားတီလာကြီးနဲ့ပါလာဆိုတော့မပြောပြတော့မှန်ပါပါပြောပြသေးလားမပြောပြပါဘုရားဒကာကြီးတွေဒကာမကြီးတွေပဲအိမ်မှာပြောတာကြည်ပါလားနင်တို့တော့ငါတီလာကြီးနဲ့မို့လို့ငါမပြောလိုက်ချင်ဘူးဟုတ်လားဆိုတော့သီလကြီးနဲ့မပြောလိုက်ခြင်းဘူးဆိုတော့သီလသာမရှိရင်တော့သူတတော်ကိုပြောကြံပြောမှာသဘောရှိတယ်။ပြောမိပြောရမပြောဘူးလားပြောမှာ။ပြောပါဗျာ။အဲပြောမိပြောရမပြောပြအောင်ဘယ်သူကထိန်းတာလဲ။သီလပါဗျာ။အဲ့ဒီလိုပေါ်တခါကြီးဒီကမာကြီးဒီဝစီကံကိုသီလနဲ့ထိန်းထား။ပြောပါဗျာ။ဟုတ်လား။ကာယကံကိုဘာနဲ့ထိန်းလဲ။သီလပါဗျာ။သီလနဲ့ထိန်းတယ်ချင်းလေးကြိုက်တာစိတ်ထဲကတော့ရိုက်ချင်တယ်စိတ်ထဲကရိုက်ချင်တယ်ဆိုတာဒါမနှောကံ။မနောကံကတော့သီလနဲ့ထိန်းလို့မရဘူး။မရပါဘူး။ဟုတ်ရဲ့လား။မရပါဘူး။သို့တော့ခုနကတော့ရိုက်မယ်လေကြံရောငါသီလကြီးနဲ့ပါလားဆိုတော့ဟောမရိုက်ဖြစ်တော့။ကာယကံတော့မလုံဘူးလားလုံသွား။မလုံပါဘူး။လုံတယ်။ဟောညအိတ်တဲ့ကဇဘိုးလေးစမ်းပြီးတော့ဟမ်သီလကြီးနဲ့ဆိုတော့လေ။ဟင်ငါသီလကြီးနဲ့မလို့သီလကြီးနဲ့ဆိုတော့မလုံရဘူးလေ။ဟမ်သီလကြီးနဲ့မလို့တိလာတာမရှိရင်နေမလွယ်ဘူးဟုတ်လားတိလာတာမရှိရင်မလွယ်ဘူးတိလာမရှိရင်မလွယ်ယုံနေမဟုတ်ဘူးဒီလိုဖြစ်ပြီးတော့နန်းကိုကြည့်လိုက်သေးတာသဘိုးရသဘိုးရတဘာဝအားလေတိလာမရှိရင်လေတိလာမရှိတဲ့လူဆိုရင်ဒကာကြီးတွေမာကြီးတွေဗန္ဒတိဗတ္တလည်းလွယ်လွယ်ကျွလွန်ပလိုက်တာပဲဟောင်းနေစစ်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 နဲ့နေလို့ကုတ်လိုက်တော့လက်သေးတဲ့ဘာပါလားသီလကြီးထိန်းတာလို့ရှိရင်ဒီတန်းမချမ်းသာသွားတယ်။သီလတာမရှိလို့ကတော့မလွယ်ဘူး။အဲ့တော့ဒီကာယကံမကျူးလွန်ပြအောင်ဘယ်သူနဲ့ထိန်းတာ။သီလနဲ့ထိန်းတာရတယ်တဲ့။ခုနကတော့ဒီလိုပဲပေါ့ဗျာ။မုသာဝါဒကံ၄လည်းပဲဟလာမုသာဝါဒပိသုနာဝါစာဗရုဒ္ဓဝါစာသမ္မပလပဆိုတဲ့ဝစီကံ၄ပါးလည်းဘာနဲ့ထိန်းလဲ။သီလနဲ့ထိန်းရ။အဲကြောင့်ဒီကာယကံဝစီကံယဉ်ကျေးဖို့အတွက်တိလကိုလုံအောင်ထိန်။ဘာလို့လုံအောင်ထိန်။တိလလုံကျုံနေတဲ့ပုဂ္ဂိုလ်ကကာယကံလည်းမယဉ်ကျေးဘူးလားယဉ်ကျေးတယ်။